Okay ကျွန်တော် drum လေးကျွန်တော်တို့နည်းနည်းလေးပြောကြည့်အောင်။ကျွန်တော် drum တီးမယ်ဆိုလို့ရှိရင်ကျွန်တော်တို့မှာ drum တီးရပါဒီအခုထားလိုက်ပါတော့ကွန်ပျူတာထဲမှာပဲဖြစ်ဖြစ်ဗာလဲဖုန်းမှာပဲဖြစ်ဖြစ်တီးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူများရှိရဲ့အတန်တွေကိုကျွန်တော်တို့တီးရတာ။အဲ့မှာဆို2မျိုးရှိမယ်ဗျာ။2မျိုးရှိမယ်ဆိုတာကဘာရှိမလဲဆို one shot ရှိမယ် loop ရှိမယ်။ one shot ဆိုတာဘာလဲ one shot ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကသူများတီးထားတာတဲ့အတန်တစ်ခုဥပမာကစ်တန်ဆိုသူများဒုတ်ဆိုတီးပေးထားတယ်နောက်စနဲဆိုတော့ထောက်ရိုက်ပေးတာဟဲ့ဆိုအဲ့လိုအတန်လေးတစ်ခုတည်းစီရဲ့ဟာတွေကိုကျွန်တော်ယူပြီးတော့ကျွန်တော်တီးတယ်ဒါအပြင်မှာတကယ်ဖမ်းထားတဲ့ဟာတွေဖြစ်ခြင်းဖြစ်မယ်အဲ့ဒါကို one shot လို့ခေါ်တယ်အဲ့လိုမှမဟုတ်ဘူးဆိုကိုယ့်ဘက်နေကိုsound design နဲ့နောက်မှာ synthesizer တွေနဲ့ကိုယ့်ဘက်နေကိုဖန်တီးထားတဲ့ဒီ kick တန်တွေ snare တန်တွေလည်းရှိတယ်နော်အဲ့ဟာတွေကိုကျွန်တော်အစီပြီးတော့ကျွန်တော်တီးလို့ရမယ်နောက်တစ်ခုက loop ပါရှိတယ် loop ဆိုတော့ကျွန်တော်တီးပေးတဲ့ loop ဆိုတာဘာလဲဆိုတော့ဥပမာတစ်ပါးစာဆိုတစ်ပါးစာနှစ်ပါးစာဆိုနှစ်ပါးစာပါဥပမာဒူထောက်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 အဲ့လိုမျိုး loop အဲ့ loop ကိုကျွန်တော်ကယူပြီးတော့ကျွန်တော်တီးတာပေါ့နော်အဲ looping ပတ်တယ်ပေါ့အဲ loop ပတ်တယ်ပေါ့နော် cock မှာလည်း loop တွေပတ်လို့ရတာပဲเนาะဒါကတော့ piano မှာကျွန်တော်လို့ပြောတာအဲ့ဒါရှိတယ်အဲ့တော့ကျွန်တော်တို့ကနောက်တစ်ခုကဘာလဲဆိုတော့အဲ့လို loop တွေကိုမှကျွန်တော်တို့ကကိုကြိုက်တဲ့ဟာဥပမာဒူထောက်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 အဲ့ဟာမှာကိုယ့်ဘာနေကိုကြိုက်တယ်လို့ pattern ကိုကျွန်တော်ပြန်စီလို့ရမယ်ဘာနဲ့လုပ်မယ်ဆိုလို့ရှိရင်ကျွန်တော် F mobile မှာဆိုလို့ရှိရင်ဒီမှာ slicer လေးပါလာတယ်เนาะ version 4မှာဟုတ်လား4လား 4.016 မှာနော်ကျွန်တော်တရားလေးကိုလည်းကျွန်တော် Telegram လေးမှာကျွန်တော် download link လေးပေးထားတယ်နော်ပြီးွားရင် FM web မှာတော့ slicer ပေါ့နော်PC မှာဆိုတော့ slide X ဆိုပါတော့ပေါ့နော်တခြားကျွန်တော်တို့ဟိုရှိတယ်ကျွန်တော်သုံးတဲ့ဟာဆိုရင်တော့ကျွန်တော်တင်ပေးဘူးလေ Serato sample လို့ပါတော့အဲ့ဟာတွေနဲ့ကျွန်တော်တို့ဖြတ်ပြီးတော့ကျွန်တော်တို့တီးလို့ရ chop လုပ်တာပေါ့ဗျာနော်ဖြတ်ပြီးတော့ကိုလိုချင်ဆိုကျွန်တော်တို့တီးလို့ရမယ် Okay အဲ့တော့ကျွန်တော် drum တီးမယ်ဆိုလို့ရှိရင်ကျွန်တော် drum လေးကိုခေါ်လိုက်မယ်နော် drum အဆင်ပြေအောင်ခေါ်လိုက်မယ်ကျွန်တော်လောလောဆယ်ထိတ်ဆုံးဟာကိုပဲကျွန်တော်ယူတီးလိုက်မယ်အဲ့မှာ background pattern တွေကအများကြီးပဲကျွန်တော်အရင်ကပြောသလိုပဲဒီလိုမှတီးရမယ်လို့မဟုတ်ဘူးပေါ့နော်ကိုယ့်ရဲ့တခြင်းပေါ်မူတည်ပြီးတော့တီးရမှာဟာလေးတွေဖြစ်သွားမှာပေါ့နော်အဲ့တော့ basis အနေနဲ့ကျွန်တော်တို့တီးမယ်ဆိုလို့ရှိရင်မိတ်ဆွေကြားပေါ်မှာ do chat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  ဒါ basis pattern ပဲเนาะဘာလဲဆိုလို့ရှိရင် first beat မှာ beat တွေဘာတွေရတော့ကျွန်တော်နားမလည်သေးပြန်ကြည့်လိမ့်မယ်เนาะ do first beat မှာ do เนาะ second beat မှာ chat third beat မှာ do fourth beat မှာ chat ဒါပဲဖွင့်ကြည့်မယ်ဒါပဲ do chat do chat အဲ့မှာ hi hat ထည့်မယ် hi hat ထည့်မယ်ဆိုလို့ရှိရင် hi hat ကိုလည်း first beat second beat third beat fourth beat တွေမှာကျွန်တော်ထည့်လို့ရမယ်ဒါ basis pattern ပဲကျွန်တော်တို့ drum ကိုအပြင်မှာစပြီးတော့တီးမယ် drummer တယောက်အပြင်မှာတီးမယ်လေ့ကျင့်မယ်ဆိုရင်ဒီဟာအရင်ဆုံးကျွန်တော်တို့စတီးရမှာပဲဒီဟာကိုမှအခုလိုတီးလိုက်တာဒါမနေ့မကြောက်ဘူးเนาะ minute second ပိုင်း minute ပိုင်းလေးနဲ့ပြီးသွားတယ်ဒါပေမဲ့တကယ် drummer တယောက်ဖြစ်ဖို့အတွက်ဆိုတော့ဒီဒူထောက်ကိုပဲကျွန်တော်တို့ကိုယ့်ရဲ့လေ့ကျင့်မှုပေါ်မူတည်ပြီးနိုင်လေးရက်တွေလတွေပေးရမယ်ဘာဖြစ်လို့လဲဆိုတော့အဓိက timing မှန်ဖို့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်ဒီ timing မှာเนาะဒီတိုင်းမှာတစ်တောက်အဲ့တစ်တောက်ထဲမှာဝင်ဖို့တစ်တောက်အတိုင်း beat တွေဘာတွေကြိုက်ဖို့အတွက်ကိုကျွန်တော်တို့မနေ့လေ့ကျင့်ရတာဖြစ်ပါတယ်ဒီမှာတော့ easy ပါเนาะအဲ့တော့ drum ကဒီမှာတော့အဲ့လောက်လေးတီးလို့ရတယ်ပြီးသွား hi hat ကိုကျွန်တော်က8 note နဲ့တီးမယ်8 noteဆို1 and 2 and ဖြစ်တဲ့ကြောင့်ကျွန်တော်ဒီမှာเนาะ1 and 2 and 3 and 4 and အနေနဲ့တွားလို့ရတယ်နော်အဲ့လိုမျိုးကျွန်တော်တီးလို့ရအဲ့ဟာကိုမှတဆင့်ထပ်ပြီးတော့ကျွန်တော် kick တွေကိုကျွန်တော်တချင်းပေါ်မူတည်ပြီးတော့ပုံစံမျိုးလေးကျွန်တော်လိုက်ပြီးတော့ပြောင်းတီးလို့ရမယ်နောက်မှ rock ဆိုဒူထောက်ကျွန်တော်တီးလို့ရတယ်နော်အဲ့လိုမှမဟုတ်ဘူးဒီအရှိမှလည်းကျွန်တော်ထည့်ပြီးတီးလို့ရမယ်နော်အဲ့လိုမှမဟုတ်ဘူးဒီကောင်ကိုဒီအရှိပို့လိုက်လည်းရမယ်နော်ဟိုကျွန်တော်လို pattern တွေစီပြီးတော့ကျွန်တော်ပြောဒါဘာ pattern ညာ pattern ဆိုတဲ့ဟာမျိုးတွေထပ်စားလို့ရှိရင်တော့ကိုယ်တချင်းပေါ်မူတည်ပြီးတော့တီးကြည့်ပေါ့အခုနောက်ပိုင်းဆို trap တွေပါဆို hi hat တွေကဒါလို8နှုတ်နဲ့မသွား trap black တွေသွားတယ်
စုံတာပဲเนาะအဲ့တော့ကိုယ့်ရဲ့ဟိုတချင်းနားထောင်မှုပေါ်မှာမူတည်ပြီးတော့ကိုယ်ဖန်တီးမဲ့တချင်းပေါ်မှာမူတည်ပြီးလိုက်အောင်ကျွန်တော်တီးလို့ရမယ်နော်အဲ့လိုကျွန်တော်တီးလို့ရတယ်အဲ့ဟာမှာကျွန်တော်ဒီမှာ kick ကနေကျွန်တော် snare လေးတွေကျွန်တော်ပြောင်းထည့်ကြည့်မယ်ဟိုဒီလိုမျိုးလေးကျွန်တော်တီးလို့ရမယ်နော်ဒီလိုတီးကြည့်လို့ရသေးတယ်နော်ဒါမှမဟုတ်ရင်ဒီလိုတီးလို့ရမယ်နော်အဲ့တော့တီးလို့ရမယ်အဲ့မှာကျွန်တော်အဓိကဒီ pattern တွေကဥမာကျွန်တော်ဒီဟာလေးကိုကျွန်တော်ပြန်ဖွင့်လိုက်မယ်ဒီကောင်ကျွန်တော် loop လိုက်အဲ့လိုဒီမလားခုနကကျွန်တော်ပြောသလိုပဲဒီလိုပဲဒီမလားမောင်ကမေ့လို့ရှိမှမောင်လားမသိဘူးကျွန်တော်နည်းနည်းပြန်တင်လိုက်မယ်နော်အဲ့တော့ကျွန်တော်တို့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့တချင်းပုံမူတည်ပြီးတော့ကျွန်တော်တို့ pattern လေးတွေကျွန်တော်တို့လိုက်ပြောင်းလို့ရမယ်နော်တကယ်တော့ drum မှာလည်း drum rules တွေရှိတယ်ဥပမာအများကြီးကျွန်တော်မပြောတော့ဘူးပေါ့နော်ရိုင်းနားရှုပ်သွားမှာဆို rules ဆိုတာတော့ဒီလိုပဲဆိုတာဥပမာပြတချို့နောက်ပိုင်းတွေကတော့အခုနောက်ပိုင်းတွေကတော့ဘယ်လိုပြောမလဲဒီ rules ကို break လုပ်တာ rules ရဲ့လို့မပြောဘူးပေါ့နော်ဥပမာအရင်တည်းကကျွန်တော်ကျွန်တော် recording တွေဖမ်းခဲ့ဘူးတယ်ကျွန်တော် studio တွေမှာကျွန်တော်လုပ်ခဲ့ဘူးတဲ့အချိန်မှာဆိုလို့ရှိရင်ဥပမာ sample ချမယ်ဆို kick ပါတယ်ပြောချင်တဲ့ဟာဒီ sample တန်းမှာဆို sample ချမယ်ဆို kick ပါမယ်ဒါသူတို့ပုံမှန်တိုင်းမဖြစ်မနေလုပ်နေဟာပဲ hi hat no kick မပါရင် sample ကြီးက hard data ကြီးဖြစ်နေနော်အဲ့လိုမျိုးလေးတွေရှိတာပေါ့နော်ထားလိုက်တော့ဒီဟာတွေကကျွန်တော်အများကြီးဆက်ပြောလို့ရှိရင်မိတ်ဆွေတို့နဲ့ရှုပ်မှကျွန်တော်နောက်ထပ် course တွေတခုကျွန်တော်လုပ်ဖို့ရည်ရွယ်ထားတယ်အဲ့ကြလို့ရှိရင်ကျွန်တော်ဒီဟာတွေနဲ့ပတ်သက်ပြီးအသေးသေးကျွန်တော်ဆက်ပြောပြမယ် okay အဲ့တော့ drama အဲ့လိုမျိုးကျွန်တော်တို့တီးလို့ရမယ်ဟောကိုတချင်းပေါ်မူတည်ပြီးတော့ထားကြည့်ပေါ့ဗျာနော်ကျွန်တော်တို့လူတီးရမှာမဟုတ်တာလူတီးရမဟုတ်ဘူးဆိုတော့ဘယ်လိုခက်ခက်စစ်တွေဥပမာ treble ဆိုဥပမာဒီလိုမျိုးတွေဆိုတာတကယ်တမ်းတီးမယ်ဆိုလို့ရှိရင်တော်တော်အချိန်ယူရမယ့်ကိစ္စမျိုးတွေဗျာအပြင်မှာတီးမယ်ဆိုနော်1 year နေဟိုမှာနော် first beat ရဲ့ A မှာတီးရဲ့ဟာမျိုးဘာညာဆိုတာတော်တော်အချိန်ယူရမယ့်ကိစ္စမျိုးဒီမှာတော့မလို့ဒါလက်ကလေးနဲ့ရှောက်ထောက်လိုက်ရုံပဲဆိုတော့ကျွန်တော်အဆင်ပြေသူမိတ်ဆွေတို့တချင်းပေါ်မူတည်ပြီးတော့စဉ်းစားလို့ရမယ်ဖန်တီးလို့ရမယ်အဲ့မှာကျွန်တော်ပြောချင်တဲ့ဟာက drama drum ရမှာမဟုတ်ဘူးပေါ့နော်ဟို chord တွေဘာတွေမှာလည်းတခြားအိမ်မှာရှိရပါတော့ဘယ်လိုရမလဲ double time နဲ့ half time ဆိုဖြစ်ဥပမာ double time ဆိုတာအခုကျွန်တော်တီးတယ်ဒူထားအဲ့အောင်မှာနှစ်ဆ80ကိုကျွန်တော် tempo မပြောင်းမနဲ့ဒီကောင်ကိုကတ်ပြီးကျွန်တော်တီးလိုက်မှာ double time ဒီဟာကိုခြုံလိုက်မှာပြောချင်တဲ့ဟာကအခု first beat နဲ့ second beat third beat မှာကျွန်တော်တို့က first နဲ့ third မှာ kick ရေးတယ်နော် second နဲ့ fourth မှာ snare ရေးတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်အဲ့ကောင်ကိုနှစ်ခုရအောင်ခြုံလိုက်တယ်နော် first နဲ့ secondနော် first beat တွေမှာကျွန်တော်တို့ဒီလိုရေးလိုက်မယ် first beat second beat third beat kick ရေးတယ်နော် snare ကို and တွေမှာကျွန်တော်တို့လိုက်ရေးလိုက်မယ်ဒါဆို double time ဖြစ်သွားလိုက်မယ်ခုနကဒူထောက်ကနေအခုကျဒူထောက်ဖြစ်သွားလိုက်မယ်နော်ခုနကတော့ဘယ်လိုသွားလဲနော်အဲ့လိုဖြစ်သွားတယ်double time လို့ခေါ်တယ်ဥပမာပုံမြင်အောင်ကျွန်တော်ပြောမယ်ဆိုဒီမှာဒီလိုဒူထောက်အဲ့ဟာမှာကျွန်တော် double time လုပ်မယ်ဆိုရင်ဒီကောင်လေးနှစ်ခုနှစ်ဆပေါ့ဗျာဥပမာဒူထောက်ကိုနှစ်ဆကျွန်တော်တို့လုပ်လိုက်တာန
နော်အရင်တန်ပုံမြန်တော့မှ punk တို့ဘာတို့မှာဆိုရင်အဲ့လိုမျိုးကျွန်တော်တို့တီးလို့ရမယ်ပေါ့နော်ဟိုEDM ဘာညာဆိုလို့ရှိရင်တော့ကျွန်တော်တို့ကအများစုကအခုနောက်ပိုင်းဟိုအမျိုးအစားတွေကွဲသွားတာပေါ့နော်အမျိုးအစားတွေကွဲတဲ့ပုံမှာမူတည်ပြီးတော့တစ်မျိုးဖြစ်တာပေါ့အရင်တော့ဆိုရင်တော့ကျွန်တော်တို့အများစုကတော့ kick တွေက fast beat တွေအကုန်လုံးမှကျွန်တော်တို့ထည့်တာဒါတန်ပုံနှိမ့်နေလို့နော် kick တွေက first beat second beat third beat အစားတွေအက fourth beat အစားတွေမှာ kick တွေထားတယ်အဲ့မှာ side chain လေးခံမဲ့ပါခံမဲ့ပေါ့နော်အဲ့လိုဖြစ်တယ်ဒါခုနကပြောတယ်ကျွန်တော်ကျုံလို့ထပ်ပြောတယ် double time ကိုမှ half time ဆိုတာ do ထောက်ကိုတဝက်ထပ်လျှော့လိုက်တာနော်အဲ့ဘယ်လိုဖြစ်သွားမလဲဆိုတော့ do ထောက်ဒီလိုပဲဖြစ်သွားမယ်နော်အဲ့လိုမျိုးဖြစ်သွားမယ်နော်ခုနက do ထောက်ကို do ထောက်ကိုဘယ်လောက်ဖြစ်သွား17မိနစ်လောက်ဖြစ်သွားနော်အဲ့ကောင် half time ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တဝက် short လိုက်တယ် hi hat တွေလိုက်ပြောင်းပေါ့နော်ပြောင်းချင်တယ်ပြောင်းမပြောင်းချင်တယ်နေပါ hi hat ကတော့တချို့တွေလည်းမပြောင်းပါဘူးနော်အဲ့လိုမျိုးဖြစ်လို့ရတယ်